ပေါင်းတိန်မြို့နယ်မြူကြီးတင်းကျေးရွာအချို့ယမှုကို PDF 3ကတနက်နေ့ပြတ်သက်ခဲ့ကြောင်းမြန်မာနိုင်ငံရဲ့တပ်ဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်စက်တင်ဘာလ26ရက်နေ့ည9နာရီခွဲမှာပဲခူးတိုင်းဒေသကြီးပေါင်းတိန်မြို့နယ်မြူကြီးတင်းကျေးရွာမှာတနက်နေ့ပြတ်ခတ်ခံရပြီးအမျိုးသားတအူးတည်ဆုံကြောင်းသတင်းအရလူငယ်ကြီးတပ်ဖွဲ့ဝင်တွေကတွားရောက်ဆစ်ဆီးခဲ့ရာအဆိုပါကျေးရွာမှာနေထိုင်တဲ့ကျေးရွာအချို့ယမှုဖြစ်သူအသက်52နှစ်အရွယ်ဦးတင်ဦးဟာ၎င်းရဲ့နေမှာရှိနေစဉ် PDF 3ကရောက်ရှိလာပြီးတနက်နေ့ပြတ်ခတ်သွားတဲ့အတွက်၎င်းမှာကြီးထိမှန်တရားရရရှိကတည်ဆုံသွားခဲ့ခြင်းဖြစ်ကြောင်းသိရပါဗျ။အဲ့လိုအချို့ကြီးပိုင်းဆိုင်ရာတာဝန်ရှိသူတအူးကိုပြစ်ခတ်တပ်ဖြတ်မှုကျူးလွန်ခဲ့သူတွေကိုဖော်ထုတ်ဖမ်းဆီးပြီးဥပဒေနဲ့အညီအရေးယူနိုင်ရေးလုံခြုံရေးတပ်ဖွဲ့ဝင်တွေကဆောင်ရွက်နေကြောင်းသိရပါဗျ။